မင်္ဂလာပါရှင်ရန်ကုန်ခရီးသည်ရဲ့မဏခင်ထရင်းတွေကိုတင်ဆက်ပေးပါမယ်ရှင်ဈေးကွက်ထဲမှာအမေရိကန်ဒေါ်လာကို၄000ကျပ်ပေးရင်တော့ဝင်မရတော့တဲ့ဒီဒေါ်လာပြက်လက်မှုဟာကြီးမားလာနေပြီမြန်မာငွေတန်ဖိုးတရှိန်ထုံးကျဆင်းနေမှုကိုအကြမ်းဖက်စစ်ကောင်စီကမထိန်းနိုင်တော့ပါဘူး ကနိမှာအချမ်းပတ်စစ်တပ်ကကျေးွာလေးရွာကစာတင်ကြောင်တိုက်နယ်ဆီရောက်ပါဝင်လူအင်လူကိုမီးရှို့ဖျက်ဆီးခဲ့ပါတယ်အချမ်းပတ်စစ်ကောင်စီရဲ့မဟာမိတ်ဖြစ်တဲ့ MI နဲ့ AKP စစ်လေကြောင်းလိုင်းကလူအင်လက်မှတ်ကိုအမေရိကန်ဒေါ်လာကို3050ကျပ် MN နဲ့ဒေါ်လာကို3000ကျပ်နှုန်းနဲ့ချက်ချင်းပြောင်းလဲကောက်ခံနေတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင် မှာဆုံးတင်းဆက်ပေးကျင်တဲ့ဒေသဘက်ကတော့ပြည်တွင်းစီးပွားရေးဈေးကွက်ထဲမှာဒီနေ့အမေရိကန်ဒေါ်လာကို၄၀၀ကျတ်အထက်မြင့်တက်နိုင်ွယ်ရှိနေပြီးဝယ်လိုအားများနေကဒေါ်လာပြက်လက်မှုဟာကြီးမားလာနေပြီးမြန်မာငွေတန်ဖိုးကျဆင်းနေမှုဟာ ထဲမရတော့ဘူးလို့စီးပွားရေးသမားတွေကပြောပါတယ်။အိုဂိုလာ30ရင်းညနေပိုင်းကဒေါ်လာကို3900ကျပ်အထိရရှိသွားပြီးဝယ်ယူမရတဲ့အထိဖြစ်ခဲ့တယ်လို့ဈေးကွက်ထက်ကနေသိရပါပါတယ်။ဈေးကွက်ထက်မှာဒေါ်လာဝဲလိုအားမြင့်တက်နေပြီးအလုတ်လုံမဲ့သူတွေနဲ့လက်ထွေမြန်မာငွေမထားကြင်သူတွေကဒေါ်လာဝယ်နေကြတာဖြစ်တယ်လို့စီးပွားရေးသမားတို့ဦးကပြောပြပါပါတယ်။အိုဂိုလာ30ရင်းညပိုင်းမိုးချုပ်တဲ့အထိ ဒေါ်လာကို၄000ကျက်ပေးတာတော့ဝယ်မရတော့ဘူးလို့သူကပြောပြပါလာတယ်။လက်ရှိမှာ 73C စေဝါအပါဝင်သင်းကုန်သမားတွေကအကြံပဲစစ်ကောင်စီဘိုဘန်ကဒေါ်လာမရောချပေးနိုင်တော့ဘူးလို့သိရပြီး 73C သမားတွေဟာဒေါ်လာလိုအပ်ချက်အလွန်ကြီးမားနေတယ်လို့ 73C သမားတွေကပြောပြပါလာတယ်။ငွေကြေးတတ်နိုင်သူတွေကလည်းပြည်ပနိုင်ငံတွေကိုပြောင်းရွှေ့တာများပြားနေပြီးဒီအချိန်တွေကလည်းဒေါ်လာဝယ်လိုအားကိုတက်စေတယ်လို့သိရပါရတယ်။အောက်ဂုလာ30နှစ်မှာ အခောက်ရွှေအကယ်မီမီးလဲရွှေတစ်ကြက်သားကို32သိန်းအထိရောက်ရှိခဲ့ပါတယ်။မြမကြက်ငွေတံဖို့ဟာတချိန်တုန်းကြာစင်းနေပြီမြမကြက်ငွေဟာလက်ရှိမှာအကျန်းဘတ်စစ်ကောင်စီကငွေကြက်ဘီလီယံထောင်ချီရိုက်ထုတ်ခဲ့တာရဲ့ဆိုဂျိုးရက်လက်တွေကိုခံစားနေရပြီလို့ငွေကြေးဈေးကွက်ကျဉ့်ညွင်သူတွေကဆိုပါရရှင်း။အခုတခါမှာတော့အကျန်းဘတ်စစ်ကောင်စီရဲ့မဟာမိတ်စီးဝိုင်းလုပ်ငန်းဖြစ်တဲ့ MI နဲ့ AKP ရဲ့လက်ကြောင့်လန်က လယံလက်မကိုအမေရိကန်ဒေါ်လာကို3050ကျတဲ့ချက်ချင်းပြောင်းလဲကောက်ခံနေရလို့လယံလက်မအရောကိုစလဲစီကိုအကြောင်းကြားစာပို့ဖို့ကြဲရသိရပါဗါတယ်။ဩဂုတ်လ26ရက်နေ့မှာအမေရိကန်ဒေါ်လာကို2850ကျတဲ့ပြောင်းလဲကောက်ခံနေရတာနေ့ဩဂုတ်လ30ရက်နေ့မှာတော့ဒေါ်လာကို3050ကျတဲ့ပြောင်းလဲကောက်ခံနေတယ်ဖြစ်တယ်လို့သိရပါဗါတယ်။အကြံဖက်စစ်ကောင်စီရဲ့ဗိုလ်ပန်းက American dollar ကို2100ကျပ်သတ်မှတ်ထားပေမဲ့အကျံဖက်စစ်ကောင်စီတက်ရဲ့မဟာမိတ်ဖြစ်တဲ့ AKB စက်ကတော့အဲ့ဒီနှုံထားအတိုင်းမကောက်ခံဘဲဈေးွက်ပေါက်ဈေးထက်အနည်းငယ်ညော့တဲ့နှုန်းနဲ့လေလက်မှတ်တွေကိုကောက်ယူနေကြလဲဖြစ်ပါတယ်။ဒါအပြင်မြမအမျိုးသားလေကြောင်းလိုင်း MNL ကလည်းလေလက်မှတ်ရောင်းချမှုတွေအတွက်အရောက်ကိုယ်စားလှယ်တွေစီကနေ American dollar deposit ကို ဒေါ်လာကို300ကျက်နဲ့កောက်ခံနေပါတယ်အចက်ပဲစစ်កောင်စီဗိုလ်မှန်ကဒေါ်လာကိုငွေကျ1200ကျက်နဲ့အယားွယ်လုတ်ဖို့သတ်မှတ်ထားပေမဲ့လဲစစ်ကောင်စီရဲ့မြမလေးဂျောင်းလိုင်းကိုရင်ကဒေါ်လာကိုငွေကျ300ကျက်နဲ့កောက်ခံနေတာလည်းဖြစ်ပါတယ်လက်တောစီးပွားရေးဈေးကွက်မှာဗိုလ်မှန်ကငွေလဲနှုန်းသတ်မှတ်ချက်ကိုဒေါ်လာကိုငွေကျ1000အနေနဲ့300ကျက်အထိတိုးမြင့်မယ်ဆိုတဲ့သတင်းတွေလည်းကြဲကြဲပြက်ပြက်ထွက်ပေါ်နေပါတယ်ရှင် စကိုင်းလာဒေတာဘုတ်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းမုံရွာမြို့စစ်တပ်ပိုင်းမြရီပန်ရှိကစစ်ကောင်စီတက်ဂိတ်ကိုပိတ်ခတ်တက်ခတ်ရ စစ်သားသုံးဦးသေသွားတယ်လို့မုံရပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတင်ဒင်းထုတ်ပြန်ပါရတယ်။မုံရပြည်သူ့ကာကွယ်ရေးတပ်ဖွဲ့ MPDF မုံယောခရိုင်အမှတ်1တရင်းနဲ့မဟာမိတ်တပ်ဖွဲ့တွေဟာမနေ့ကညလေပိုင်းလောက်ကမုံရမြို့မြရီပန်းရှိကစက်ကြီးကောက်ဂိတ်ဆောင်စစ်ကောင်စီတပ်တွေကိုပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်သားသုံးဦးသေသွားတာဖြစ်ပါရတယ်။စစ်စည်ရေးဆောင်ရနေချိန်မှာစိုင်းကယ်စည်ပြည်သူ့အ초ကပြတ်တမ်းတော်လာနေတာကြောင့် ရဲဘော်တွေဟာအပြစ်ရခာစုခါခဲ့ရတဲ့အတွက်လက်လက်ရယူနိုင်မဲ့အခွင့်အရေးဆုံးရှုံးခဲ့ရလို့ထုတ်ပြန်ထားပါရတယ်။အဲဒီစစ်စင်ရေးကိုမုံရွာပြည်သူကာကွယ်တပ်ဖွဲ့ MPDF မုံရွာခရိုင်အမှတ်တရရင်မုံရွာမြို့နယ်ပြည်သူလုံခြုံရေးတပ်ဖွဲ့ Palafa မုံရွာ Hero Group MHG မုံရွာနဲ့စိုးတို့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါပါရှင်။ ထမံတင်ဆက်ပေးခြင်းတဲ့ဒင်းတဲ့ဘုတ်ကတော့သခိုင်းမြုံနယ်တောင်ကြားရွာนี่မှာအော်ဂိုလာ28ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့ပြီးအကျမ်းဖက်စစ်သားနှစ်ဦးသေသွားကပ ीडी ရဲဘော်တူအတိုင်းပြည်နဲ့ပြည်သူတို့ရဲ့မြင့်မြတ်ရဲရင့်စွာကြံ့စွမ်းခဲ့တယ်လို့သခိုင်းမြုံနယ်သတင်းမှန်ပြောင်းကြရေးအဖွဲ့စည်းကသိရပါဗါဒဲ28ရက်နေ့ညမှာပဲအကျမ်းဖက်စစ်ကောင်စီတပ်ဟာရွာတွေဝင်းကမီးရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်အော်ဂိုလာ29ရက်နေ့မွန်းလွဲပိုင်းမှာတော့ အကျံဖယ်စစ်ကောင်စီတက်ဟာကျေးရွာကိုထပ်မံမီးရှို့ဖျက်ဆီးနေတဲ့အတွက်ကြောင့်ကာကွယ်တပ်ဖွဲ့တွေကဝင်ရောက်တိုက်ခတ်ခဲ့ပြီးတိခိုက်ဒဏ်ရာရရှိတာရောကျေးရွာအတွင်းကလည်းဆုတ်ခွာသွားတယ်လို့သိရပါပါတယ်။အကျံဖယ်စစ်ကောင်စီတက်ရဲ့၂ရက်ဆက်တိုက်ရွာပေါင်းမီးရှို့မှုကြောင့်ပြည်သူပိုင်းနေအိမ်1300မိလောင်ပြာကျခဲ့တယ်လို့သိရပါပါရှင်။ဒီတစ်ခါမှာတော့ညီပြည်မှာအမှန်တကယ်မရှိတဲ့အခွဲ့တွေအမည်နဲ့ ကျညာချက်တွေထုတ်ပြန်ပြီးတော်လန်ရေးကိုမျော်လင့်ချက်အမှားပေးတည်တဲ့လောက်ဆောင်ချက်တွေရှိနေတဲ့အတကြောင်ပြည်သူတွေအနေနဲ့တတိထားကြတော့ရန်ကုန်မြို့ပြအယောက်ချအဖွဲ့တွေကအသိပေးလိုက်ပါတယ်တော်လန်ရေးအဖွဲ့စည်းတွေလူပုတ်ကိုတဲ့တင်းမီဒီယာတွေအနေနဲ့လူမှုကွန်ရက်မှာတတင်းမှားတွေဖြန့်ဝေတာမျော်လင့်ချက်အမှားတွေထုတ်ပြန်တာတလွဲချုံဝဟစ်ဂျီရာတွေပြုတ်လုပ်ပြီး တော်လန်းရဲကိုအစိတ်မခတ်ကြဘို့လို့အကြောင်းတိုက်တွန်းနှိုးဆော်အပ်တယ်လို့ Yujie Yangon Yujie Association ပါဝင်မြို့ပြပြောက်ကြားအဖွဲငါးခွဲက အော်ဟောလာ30နှစ်နေမှာဂျင်ညာကျက်ထုတ်ပြန်ထားပါဗျာစပယ်ရှယ်နင်ဂျာဖော့စ်အမီနဲ့အဖွဲ့ဟာပြီးခဲ့တဲ့မေလ22ရက်နေ့ကနေ25ရက်တွင်းစစ်စင်ရွေးတွေပြုတ်လို့မဲ့လို့ဂျင်ညာခဲ့သလိုဇွန်လကလည်းတကုတ်စိတ်ကန်းမျိုးနဲ့ယူစနာဥယင်မျိုးတို့မှာမြို့ပြပျောက် जा အဖွဲဝင်ကိုတကူးလို့ဆွတ်ဆွဲဖန်းစီးတဲ့သူတွေကိုလက်တော့ပြန်မဲ့လို့ဂျင်ညာကျက်တွေထုတ်ပြန်ခဲ့ပါလေရှင် တက်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့ပြည်ပရောက်မြန်မာတွေရဲ့ပြည်ရင်းကိုလွှဲပို့တဲ့နိုင်ငံသားငွေတွေကို27ရက်အတွင်းမှာအပြည့်အသက်ရောင်းချရမယ်လို့အကျပ်ကဲစစ်ကောင်စီဗဟိုဘဏ်ကဩဂုတ်လ30ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ဒီကန့်သက်ချက်ဟာစက်တင်ဘာလ10ရက်နေ့မှာအကျိုးသက်ရောက်မှုဖြစ်တယ်လို့သိရပါတယ်ပြည်ပရောက်မြန်မာတွေအနေနဲ့ပြည်ရင်းကိုပြန်ပို့တဲ့လုံအားကလက်ဆောင်ငွေတွေကိုကိုယ်တိုင်း၃ဆွဲတာအချားသူတွေကိုလွှဲပြောင်းတာဘဏ်ကိုရောင်းချတာတွေကိုလွတ်လပ်စွာဆောင်ရွက်နိုင်တယ်လို့ဆိုထားပါတယ်ဒါပေမဲ့ အဲ့ဒီနိုင်ငံခြားငွေတွေကိုတဆင့်ဝယ်ထားတဲ့လူပုတ်ကိုကွန်မတီနဲ့အဖွဲ့စည်းတွေကတော့ထ ắt ဆင့်ရောင်းချတာမပြုလို့ရဘူးလို့စစ်ကောင်စီဘူဗန်ကတားမြစ်ထားတဲ့အပြင်နိုင်ငံခြားငွေရောင်းဝယ်ခွင့်ရှိတဲ့အီးဒီလိုင်စင်ရဘဏ်တွေကိုဒါရောင်းချရမယ်လို့လည်းတတ်မှတ်ထားပါရှင်။အခုနောက်ဆုံးတင်ဆက်ပေးနေတဲ့သတင်းဒီဘက်ကတော့စကိုင်းတိုင်းကနေမြို့မှာစတင်ကြောင်တိုက်နယ်စီးရုံအပါဝင် ကျဲရွာ၄ရွာကအိမ်တွေကိုအကြက်ဖက်စစ်ကောင်စီကမီးရှို့ခဲ့ပါတယ်။အဲ့ဒီအကြက်ဖက်စစ်ကောင်စီတက်ဟာတည့်ရက်ပင်ရွာ၊ဝါးတဲအချက်ရွာ၊ဝါးတဲအနောက်ရွာအုံးပင်စိတ်ရွာတို့ကိုဩဂုတ်လ၂၈ရက်နေ့၂၉ရက်နေ့တို့မှာဝင်ရောက်စီးနင်းကြတာဖြစ်ပြီးကျဲရွာအတွင်းဟာစတင်တော့တိုက်နေစီးယုံပါဝင်နေရင်တွေကိုမီးရှို့ဖျက်ဆီးကြတာလည်းဖြစ်ပါတယ်။ဩဂုတ်လ၂၈ရက်နေ့မှာ တဲ့ပင်ရွာကစာတင်ဆောင်နှစ်ဆောင်နဲ့စာရိက္ခိရာစာတင်ကုံတွေအပဝင်စာတင်ဆောင်အတွင်းမှာထားရှိထားတဲ့စစ်ပေးဆောင်ပြည်သူတွေအိမ်တော်ပြိဘောကဖြစ်စီတွေကိုမင်းရှိုးဖြစ်စီခဲ့တယ်လို့ဒေသခံတွေကပြောပြပါတယ်။ဒါအပြင်လူနေအေ၂၀ချော်တဲ့မင်းရဲ့ဝင်ရောက်ရှာဖွေမှွှေနောက်ပြီးစားနယ်ရိက္ခာတွေကိုလူရဲ့ခိုးယူသွားပါသေးတယ်။တဲ့ပင်ရွာကတိုက်နယ်စည်ယုံတဲ့က ကျတဲ့နေရာကြောတံပိုးရှိရဲ့ဆေးပစ္စည်းကိရိယာတွေကိုအကျံဖက်စေကောင်စီတက်ကမင်းရှို့ဖြည့်ဆည်းထားတဲ့အပြင်ဆေးဝါးပစ္စည်းကိရိယာတွေကိုရေထဲမှာနှစ်ကပြစ်ချဖြည့်ဆည်းခဲ့တယ်လို့လည်းသိရပါတယ်ဒါအပြင် အမျိုးသား33ဦးအမျိုးသမီး62ဦးကိုဖန်ဆီးစစ်စစ်မြင်းမြန်ပြီးအကြံပတ်စစ်ကောင်စီတက်ကောင်းချောင်းတွေဟောပြောပြီးတော့ဩဂုတ်လ29ရက်နေ့ကနေတည်းက၈နှစ်ပိုင်းလောက်မှပြန်လွတ်ပေးခဲ့တယ်လို့ဆိုပါရတယ်။ဒီလိုရွာတွေကိုလိုင်လံဖြက်စည်းလူရဲ့မိရှို့ပြီးတဲ့နောက်မှာတော့ဩဂုတ်လ30ရက်နေ့မှာချင်းလိမြေချောင်းကနေတသိန်းကနေမျိုးလန်နဲ့လာဖို့မြောက်ရွာကနေချောဆွဲလာတဲ့အ мян ရင်တစည်းနဲ့မုံရွာအလုံးနမ္မခကိုစုံစင်းသွားတယ်လို့သိရပါပါရှင်။ဟုတ်ကဲ့ပါရှင်။ ဒါကားတော့ရန်ကုန်ခေတ်တည်းရဲ့မနာခင်သတင်းတွေကိုတင်ဆက်ပေးတာပါကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီမှာမြပါ